American Honorable Okra Nancy Pelosi ha Taiwan go lame khise ha Taiwan lulle yu go thauk pan phit sin ma lou sha mu lo teo ba ga kaok che cha bi pyein than kan kwan ni ba de dikaro Nancy Pelosi Taiwan go lame so yin no pyin pyin thin ne yei yu daw ma lo Beijing ga chain chauk da ba de sibat leila tu de so ya tayauk ha di kaisa go yat tan mu twa Taiwan chun daw go lein yin ma sin ta ya ma pyan tan ya song phit tat mat la nai ne pyein တနမန်ရင်းနဲ့စည်ရင်းနီးလန့်ကိုလည်းဖြန့်ကျက်လုံဆောင်သွားနိုင်တယ်ဆိုပါတယ်အမေရိကန်တရုတ်အစိုးရရဲ့ပြင်စစ်တပ်မှရဲ့ချာဆက်ဆံရေးကိုဆူဆူဝါဝါထိခိုက်မှုတွေဖြစ်စေပြီးမကြုံစဖူးတင်းမာမှုတွေပြည်ပကားတွေဖြစ်လာနိုင်တယ်လို့တရုတ်ကာကွယ်ရေးလေးလာတောင်းတသူတွေကဆိုပါတယ်ထိုင်ဝမ်ရေလက်ကြားတင်းမာမှုဟာဒီထက်ပိုဆိုးလာနိုင်ပါတယ်အမေရိကန်ကိုယ်စားလှယ်ဖွဲ့တွေလာမယ်မလာဘ
အောက်ဆုံးကတော့မနေ့ကစင်ကာပူကနေအရှေ့မြောက်ပင်လယ်ကိုဦးတည်ထွက်ခွာလာပြီးတောင်တရုတ်ပင်လယ်ဘက်ကိုဝင်ရောက်လာခဲ့ပါတယ်တရုတ်ကလည်းအဲ့ဒီအချိန်လေးကိုစောင့်ကြည့်နေပါတယ်အဲ့ဒီ USS Ronald Reagan လေယာဉ်တဲ့တင်းမောအောက်ဆုံးက USS Hagen ဖြတ်တင်းမောစင်းနဲ့ USS Andy Dam ပယ်ထိန်ဒုံးကြည်တင်ခရူဇာတစ်စီးတို့ကလည်းအဆောင်ဖြစ်လိုက်ပါလာပါတယ် Nancy Pelosi Lamet VIP flight ကိုအကာအကွယ်ပေးဖို့အတွက်ထိုင်ဝမ်ကိုဦးတည်လာနေတယ်လို့ဆိုပါတယ်ဂျိုရူဓာတ်ပုံတွေမှာ USS Ronald Reagan အုပ်စုကိုတောင်တရုတ်ပင်လယ်ထဲမှာတွေ့ရှိခဲ့ရပြီးတရုတ်ရေတပ်ရဲ့ဖြတ်သိမ်းမှုနဲ့ အမေရိကန်ဟာထိုင်ဝမ်အရေးနဲ့ပတ်သက်ပြီးမီးနဲ့မကစားဖို့တရုတ်သမ္မတရှီကတင်းတင်းမမာကိုသတိပေးထားတာဖြစ်ပါတယ်။နန်စီပလိုစီဟာလာမယ်လို့ပြောပြီးမလာဘူးဆိုရင်လည်းအမေရိကန်ဟာတရုတ်ကိုကြောက်လို့မလာရဲဘူးဆိုပြီးသိက္ခာကျသွားနိုင်ပါတယ်။ဒါကြောင့်သမ္မတဂျိုးဘိုင်နန်အနေနဲ့ဒီကိစ္စကိုဘယ်လိုခံကြုံလဲနန်စီပလိုစီလာမယ်လားမလာဘူးလားဆက်လက်ဆောင်ကြည့်ရပါမယ်။